ကျုံးသမားမောင်ဝါတကယ်ချစ်ကြရတဲ့သူနှုတ်မှာကွယ်ကံကြမ္မာကြောင့်ငါကွေးကွင်းရမယ့်ပြမျိုးသာရဲ့ပဲတွေ့ရဲ့ဒီလောက်ထိအမျိုးကြီးရလဲကွယ် ကျုံးသမားမောင်မောင်တည်ငါမောင်များနဲ့အညိုကြီးလေးသလားကွယ်တကယ်ချစ်ကြပါရဲ့သူနှုတ်မှာကွယ်ကံကြမ္မာကြောင့်ငါကွေးကွင်းရမယ့်ပြမျိုးသာရဲ့ပဲတွေ့ရဲ့ဒီလောက်ထိအညိုကြီးတာလေကွယ် ကျွန်တော်အမေလူနေကြတယ်ဘယ်လိုဖြေရမလဲကွယ်မင်္ဂလာပွဲစဉ်တွေသူကကိုချစ်ရတဲ့ကိုချစ်ဦးကိုညမှာစားထုတ်ကအရွတ်တိုင်းမင်္ဂလာပွဲမဖြစ်ပါစေနဲ့ကွယ်မင်းရှောင်ပဲချစ်ကလေးလမ်းဝင်မြတ်တာတီလေးကိုမူပေးမယ်ကွယ် ကျွန်တော်အမေလူနေကြတယ်ဘယ်လိုဖြေရမလဲကွယ်မင်္ဂလာပွဲစဉ်တွေသူကကိုချစ်ရတဲ့ကိုချစ်ဦးသူကိုနေရာမှာအစားထိုးကအရွတ်တိုင်းမင်္ဂလာပွဲမဖြစ်ပါစေနဲ့ကွယ်မင်းရောက်မဲ့ချစ်ကလေးလမ်းဝင်မြတ်တာတီလေး